ဟုတ်လုံးမင်္ဂလာပါအင်းနီမီအကျူကေရှင်းမှာယနေ့သင်ကြားမယ့်သင်ကြားရေးလန်စင်ကတော့ G5 သင်ယူအခန်းခွန်ရဲ့လန်စင်3ပဲဖြစ်ပါတယ်။ဆရာတို့ပုံစံနံပါတ်30ကိုဆက်လက်လေ့လာလိုက်ရအောင်ပါ။ပုံစံနံပါတ်30မှာပေးထားသောပုံများဤအနာအည်အတွတ်၊တောင်းများဤပေါင်းလက်နှင့်တောင်းတစ်ခုဤပမာဏကိုရေးပါလို့ပြောထားပါတယ်။နံမှတ်ကကြီး ပစ်ထ <ion up PS 4> <s Bond i> ားသောပုံသေတရီကံမ <maintenant S 1> ဲ့ဖြစ်ပါれအနားအ ይ အတွက်ဒီ3နားပါထောင့်များဤပေါက်လက်သည်180ဒီဂရီပါတောင်းတခုဤပမာဏသည်60ဒီဂရီပဲဖြစ်ပါれနမခါကွေပစ်ထားသောပုံသေစတူရံမှာအနားအ ይ အတွက်ဒီ4နားပါထောင့်များဤပေါက်လက်သည်360ဒီဂရီပါတောင်းတခုဤပမာဏသည်90ဒီဂရီပဲဖြစ်ပါれနမကငအနားအ ይ အတွက်ဒီ9နားပါ ดาวมย่ป้องลတ်ดิ940องศาบาดาวตะคู่่ปมาณะกูเปียวบาซูยิง180องศาเวผิดบาเรนมัสกาจีอนาอี้ตั้วติ6หน้าบาดาวมย่ป้องลတ်กูเปียวบาซูยิง920องศาบาดาวตะคู่่ปมาณะกูเปียวบาซูยิง120องศาเวผิดบาเรนัมเบอร์6อนาอี้ตั้วติ10หน้าบา ဒေါင်းများဤပောင်းလက်တီ2080ဒီဂရီပဲဖြစ်ပါတယ်ဒေါင်းတစ်ခုဤပမာဏသည်135ဒီဂရီပဲဖြစ်ပါတယ်မျက်စိတင်ချပေးခဲ့တဲ့မျက်စိအီလန်ဆင်ကိုနားလိုက်လိမ့်မယ်လို့ထင်ပါတယ်အားလုံးကိုကျေးဇူးတင်ပါတယ်ရှင်လန်းချမ်းမြေကြပါစေဗျာ